အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းကင်းစွာရဲ့တပတ်စာဒုက္ခကြေဖွင့်တဲတော်ဗီဒီယိုဟောဆန်းကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနဲ့ပြီးသွားကြပါတယ်ဆရာကြီးရဲ့လုပ်ပေးတော်မူမင်းကြပါနဲ့နော်အားလုံးသောချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မိသင်္ကာ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါမယ်ခင်ဗျာ။အခုဆက်လက်ပြီးတော့ဆရာကြီးဟင်းနေသောရဲ့ဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော်မူ29ရက်5လ2023ကနေပြီးတော့4ရက်7လ2023ဒီပေါ့နော်ပထမဆုံးတနင်္ဂနွေသားသမီးတွေရဲ့ကျွန်တော်မှာဖတ်ကြားပေးပါမယ်။တနင်္ဂနွေသားသမီးတွေကပထမဆုံးကြားလာတဲ့တရားနမိတ်ကတော့ဒါလေးလက်နမိတ်ပါ။ဒါလေးလက်နမိတ်ဆိုတော့လူတယောက်ကနေပေါ်မှာဒုက္ခရောက်နေတဲ့လူတွေကိုတင်းဆောင်ပြီးတော့တပကန်းကိုပို့ဆောင်နေတဲ့သင်္ကေတနမိတ်ဖြစ်ပါ။ဒီဟင်းတင်ဆောင်ရဲ့ဖြစ်ပါလေဒါတွေဒုက္ခစိုက်ကြတာပေါ့နော်။အဟံဒါတွေကြာ။ဒါဒီတနင်္ဂနွေသားသမီးတွေကဒီကလာမှာစိတ်ပင်ပန်းလူပင်ပန်းဖြစ်ရတတ်တယ်။ကိုစိတ်တိုင်းကြမလုံနိုင်ဘူး။ကိုစိတ်တိုင်းကြအလောက်ကိုင်းနေအကြံပြီးတွေကိုအကောင့်တွေမပေါ်နိုင်တဲ့အချိန်ကာလမျိုးဖြစ်တတ်ပါ။အလုပ်ထဲမှာစိတ်ကြည့်လက်ကြည့်မလုပ်ပါဘူး။ကိုယ့်ရဲ့အကြံပြီးတွေကိုအကောင့်တွေပေါ်တဲ့အခါမှာစိတ်ကြည့်လက်ကြည့်မဖြစ်ဘူး။စိတ်သွားတိုင်းကိုမပါဘူးပေါ့နော်။တောင်းနေတတ်တယ်၊ကြံ့ကြတတ်တယ်၊တင်းကောတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကလုံးလက်စားလုပ်တယ်ဖြစ်တဲ့အတွက်ရထားလို့လည်းမရဆက်ပြီးလုံနေရလုံးလက်စားယူထားတဲ့တာဝန်တွေဖြစ်တဲ့အတွက်ဆက်ပြီးတော့ယူဆောင်ရတတ်တယ်ဒါတနေ့လေသားသမီးတွေဒီကလာမှာဘာလို့ရလဲဆိုရင်ဇွဲလုံးလားဝရိယနဲ့ကြိုးစားလှော်ကဲ့မယ်တင်ကလာတယ်ဟောင်းဆောင်ကြံကြံပေးတင်တာတော့မငင်းညူပါနဲ့ကောနော်မငင်းညူနဲ့ဟာတာဝန်ယူမိတာမာခြင်းလို့အဲ့လိုမှတင်လုံးမပေးဖြစ်ပါဘူးလေဟောဒုက္ခတွေများလိုက်တာအဲ့လိုမငင်းနော်ကိုယူပြီးသားတာဝန်တွေကိုကိုချေပောင်းအောင်လို့ဆက်လို့ပေါ့နော်ဆက်လို့ငါကလည်းနှစ်ဆလောက်ပို့ပြီးတော့အလုပ်ထဲမှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်တခြားကိစ္စတွေမှာပဲဖြစ်ဖြစ်ဆက်လို့ကိုအကြံပေးချင်ပါတယ်နော်မလုပ်လို့မှမရတော့တာပဲကွာတာဝန်ယူထားပြီးပေါ့နော်ဒါကတော့ဆွေးနွေးသားချင်းတွေနဲ့ပတ်သက်တဲ့သိချမ်းသာပြောချင်ချင်းတွေကြုံမယ်လူမှုရေးနဲ့ပတ်သက်တဲ့ဝန်ထဲပူဆွေးရချင်းတွေကြုံမယ်အဲ့တော့ဒီတိုင်းမှာကိုယ်ဒုက္ခပေးတဲ့လူတွေနဲ့ကြုံတတ်တယ်ရစရာကြည့်တဲ့ငွေတွေပေးစရာကြည့်တဲ့ငွေတွေစောစောမမောပေးဆက်နိုင်မယ်ကံတရာမျိုးရှိတယ်ငွေချင်းနဲ့ပတ်သက်ရင်ကံတရာကောင်းတယ်ကျမကြီးနဲ့ပတ်သက်ရင်တော့ကောင်းမှုတာတို့ကောင်းထိုးတာတို့အကျိုးတွေတက်တာတို့ကျတာပါလေနော်ဟောပြင်နာရေးကိစ္စတင်နန်းကိစ္စတွေမှာဆိုရင်တော့တင်နန်းအသစ်တွေပါတက်ရတယ်တင်နန်းရေးနဲ့ပတ်သက်ပြီးတော့ဆောင်ရွက်ရတတ်တယ်ဟောခြေအိမ်တော်ရေးနဲ့ပတ်သက်ရင်တော့ပေါ်စရာကတ်ကြတယ်ပေါ်စရာတော့ကောင်းပါတယ်အခြေအတွက်ကန္တရာကောင်းတယ်အိမ်တော်ရေးအတွက်ကန္တရာကောင်းတယ်ချစ်သူအိမ်တော်ဘက်က surprise တိုက်ခြင်းကိုခံရတတ်တယ်နော်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ကန္တရာဒီအစိုးတွေရောအကောင့်တွေရောဂျွန်တွဲနေတာပေါ့အဲ့ဒီမှာပထမဆုံးကြတဲ့နမိတ်အတိုင်းပြန်ပြောရမယ်ဆိုရင်တော့ကိုတာဝန်ယူထားတဲ့ကိစ္စတွေကိုမလုပ်ကျင်ပဲလုပ်နေရတယ်တော်ဝင်တွေဝိတရားတွေကိုပူးတွဲပြီးတော့ဆံရွေရတတ်ပါလေအဲ့လိုတန်းတဲ့အခါကျတော့ကိုယ့်ရဲ့ရည်ရွယ်ချက်တွေကိုယ့်ရဲ့ရည်မှန်းချက်တွေကဖိတ်သွားတိုင်းကိုမပါသလိုဖြစ်တတ်ပါလေနော်အဲ့အရာလေးတွေကိုတော့အားကြိုးမှန်တယ်မလုပ်ကျင်လဲဆက်လုပ်ဖို့အကြံဉာဏ်ပေးခြင်းပါအဲ့တော့တနင်္ဂနွေသားသမီးတွေဒီကလာမှာမငင်းနဲ့မညူးနဲ့ပေါ့နော်အဲ့တနင်္ဂနွေသားသမီးတွေတော့ဒီကလာမှာအကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အထူးအောင်ဖြစ်ပါအဲ့တော့အကြောင်းကြီးကကိစ္စကြီးတွေကအထူးအောင်လေးတွေဝတ်ပါဆောင်းပါအဲ့တော့ဒီတော့တာတွေကံသမဲတို့တာတွေဝန္ဒနာပါတဲ့တနင်္ဂနွေသားသမီးဆိုရင်နှစ်ကနန်းအပူပါတဲ့နံပါတ်တွေနဲ့ရှားပြီးတော့ထိုးပါရသော်ပြားချင်းကိုတော့မြတ်ကြီးကိုတင်းနှလာနာနဲ့ပတ်သက်တဲ့ band တွေအစားအသောက်တွေအပြီးနှံတယ်နော်ကလူဘူးတော်ပြောဆိုတော့မှအញ្ញံခိုက်တွေပြောပြီးတော့ကောင်းကျိုးလို့ရတယ်နော်ရရှိတယ်မှာဖြစ်ပါတယ်အဲ့တော့တင်းနှလာသားသမီးတွေအတွက်ဘာတွေလူလို့ရလဲဆိုရင်ဂန်ကော် band ခရေ band တို့နော်အစားအသောက်တွေထဲမှာဆိုရင် coffee တို့ကိတ်မုံတို့ကော်ရီခေါက်ဆွဲတို့အဲ့ဒါလုပ်လို့ရတာပေါ့နော်ပရိစိတ်တာတွေဘာတွေဝါသနာပါရင်ဘုံတော်ကိုပါကိုပရိကိုပတ်စိတ်တာတွေစိတ်လို့ရပါအဲ့တော့တင်းနှလာသားသမီးတွေအတွက်နေကောင်းရက်မြတ်ကဆိုရင်တော့တင်းနှလာနေဖြစ်ပါတယ်အဲ့တော့အရေးကြီးတဲ့ကိစ္စတွေလုပ်ရင်တင်းနှလာနေတွေမှာလုပ်ပါပေါ်ပြီးတော့ကံကောင်းခြင်းတွေအောင်မြင်ခြင်းတွေရရှိသိမှာဖြစ်ပါတယ်နော်ဒါတော့တနင်္ဂနွေသားသမီးများ29ရက်နေ့ကနေပြီးတော့4ရက်7လအထိတပတ်တာကာလမှာတွေ့ကြအောင်မယ်ကံကြမ္မာအစိုးကောင်းများအတွက်ဒုက္ခကြေဝင်တဲ့တော့နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်နော်အခုတစ်ခါနာဇင်ယာမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္ဂနွေသားသမီးများ29ရက်ကနေ4ရက်နေ့အထိဖြစ်ပါတယ်နံပါတ်1ကဒုံနှကြောင်းနမိတ်တနင်္ဂနွေသားသမီးတွေကြားလာတဲ့တဲတော့နမိတ်ကဒုံနှကြောင်းနမိတ်ကျော်ကဘာလုံးကိုကင်တာတဲ့နမိတ်ဆိုတော့လူမျိုးကြဘာသာကြအကျိုးပေးတတ်တယ်ဒီပါစီးတွေနိုင်ငံသားကြီးတွေသွားရောက်လောက်ကင်ဖို့ကြံစီအားထုတ်နေတဲ့တနင်္လာသားသမီးတွေတူတူတတ်တာအောင်မြင်မှုရတတ်တယ်။အဲ့တော့အခွင့်အရေးကကိုယ့်လက်ထဲကိုရောက်ရှိလာတတ်တဲ့အချိန်ကာလဒီပါ။ကိုယ်ရှာပွေနေတဲ့အလုပ်တော်လကောင်းစီးပွားရေးတော်လကောင်းငွေချင်းနဲ့ပတ်သက်ပြီးတော့ပဲတော်လကောင်းကိုယ်ရှာပွေနေတဲ့အလုပ်ကိုင်းတွေကိုယ်ရှာပွေနေတဲ့အကြံစီတွေစိတ်ကူးတွေရည်ရွယ်ချက်တွေညီမချက်တွေဟာကိုယ့်စီကိုရောက်ရှိလာတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ကိုယ်ကိုယ်ကလည်းမိမိရရစုပ်ကင်ပြီးတော့အောင်မြင်အောင်လုပ်နိုင်တဲ့အချိန်ကာလလို့သတ်မှတ်ပါမယ်နော်။ဒါတော့တနင်္လာသားသမီးတွေဟာဒီကာလမှာအင်ပရမကန္တရာကောင်းတယ်။အဲ့ကိုကဆွေမျိုးသားချင်းတွေအတွက်ကုသဥဆောင်ပြုပြီးတော့လောက်ကင်နေတဲ့အလုတ်ကိုင်းတွေပဲတော်လကောင်းအကျန်းစီတွေတော်လကောင်းအောင်မြင်မှုရတတ်တယ်နော်ဆွေမျိုးသားချင်းတွေအတွက်ကိုကခေါင်းဆောင်ပြည်ပသားနဲ့ရှစ်ထွက်ပြီးတော့လှုပ်ဆောင်နေတဲ့ကိစ္စတွေတာဝန်ယူနေတဲ့ကိစ္စတွေဆိုရင်အဆင်ပြေတယ်ပေါ့နော်မွေးချင်းနဲ့လူမှုရေးနဲ့ပတ်သက်ရင်တော့နည်းနည်းလေးအတိုက်ခံလေးတွေပြောရတာဆိုရတာလေးတွေတော့ဖြစ်တတ်တယ်သို့တော့အဆင်ပြေတတ်ပါ
တော့တင်းလာသားသမီးတွေရဲ့ငွေကြေးကံတာတော့သဆန်းနဲ့သဆန်းဆိုတော့နေမင်းကကြာတာပေါ့နော်နေမင်းရဲ့တဘောကသွန်လင်းတဲ့နမိတ်တောက်ပါတဲ့နမိတ်ဆိုတော့ငွေကြေးနဲ့ပတ်သက်ရင်ပူပန်တော့ကกินမယ်ငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေမယ်စိတ်ချမ်းသာရမယ်အင်မတန်မှကံတာကောင်းဖို့ရှိတယ်လက်ညှိုးညံရရေးပြစ်တာပေါ့နော်လူချင်းတိုင်းတောင်းတတိုင်းပေါ့မြောင်အောင်မြင်တတ်တဲ့အချိန်ကလာဖြစ်ပါတယ်ဆောက်ကျမ်းမာရေးကျမ်းမာရေးကတော့နည်းနည်းလေးညံ့တတ်တယ်ပေါ့နော်ကျမ်းမာရေးနည်းနည်းဂရုစိုက်ရမယ်ဟိုအနေတိုင်းနေအစားတောက်တွေဂရုမစိုက်တဲ့အတွက်နော်ဒါဆိုတော့လောက်တတ်တဲ့အတွက်ကျမ်းမာရေးချူတတ်ပါအဲ့ဒါလေးတော့သတိထားပါနော်သောပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတူတူကြကြပေါင်းပြောင်းတတ်ဖို့ရှိတယ်။အောင်မြင်ဖို့ရှိပါတယ်။နောက်တစ်ခုအခြေအနေရေးနဲ့ပတ်သက်ရင်တော့ဒုံငါးတောင်းနှမိတ်ဆိုတော့အခြေရေးတို့အိမ်တော်ရေးတို့ဒါတဏှာသားသမီးတွေအတွက်ကံတရာကောင်းတယ်။ကိုချစ်သူကိုအိမ်တော်ဘက်တွေရဲ့ပူပေါင်းဆောင်ရွက်ခြင်း၊ပါရမီပြည့်ခြင်း၊အဘေးအမြတ်ပြုခြင်းကြောင့်ကိုယ့်ရဲ့အလုပ်အကိုင်းတွေအကြံစီတွေစိတ်ကူးတွေမှာတူတူကြကြအောင်မြင်တတ်ဖို့ရှိပါတယ်။အဲတော့တဏှာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းပြောပါဆိုရင်အနဲ့ရောင်နဲ့အပြာရောင်နဲ့ကောင်းပါတယ်။ဒီတို့ဓာတ်တွေ၊တန်တမ်းတို့ဓာတ်တွေဝါသနာပါတဲ့တနင်္လာသားသမီးတွေဆိုရင်ခွန်အစား6စုံ6စား9စုံစားတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစနေနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးအနှံတွေကပ်လူပူတော့ပြီးတော့စုတော့ပါနော်ဆိုတော့စနေနံဆိုတော့နှင်းစီပန်းနော်နှင်းပန်းတို့နော်노စီတို့노တမင်းတို့နော်နောက်ပေါင်း노ဇန်တို့နော်တခုခုပေါ့စနေနံနဲ့ပတ်သက်တဲ့နံကထိုင်မဟုတ်ဘူးရပါတယ်အစဉ်ပြေတာတခုခုကပ်လူပူတော့ပြီးတော့စုတော့ပါဒါတနင်္လာသားသမီးတွေအတွက်ကံမြင့်ကံကောင်းပြဖို့ဖြစ်ပါတယ်တော့တဏှာသားသမီးတွေအတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်တဲ့အခါကျွန်တော်တို့ကဏ္ဍပြောပြသွားပြီလားခွန်အစား6စုံပေါ့နော်တဏှာသားသမီးတွေအတွက်ကံကောင်းတွေတဲ့ကဏ္ဍကခွန်အစား6စုံ6စား9စုံဖြစ်ပါတယ်။နောက်တဏှာသားသမီးတွေအတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်စနေနေ့နဲ့တောက်ကြနေ့တွေဟာတင်းတို့အတွက်နေကောင်းရက်မြတ်တွေဖြစ်ပါတယ်။အဲ့ဒီနေ့တွေမှာလုပ်ပါအေကံမှုချအစဉ်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေကိုရရှိပြီးမှဖြစ်ပါတယ်နော်။ဒါတော့တဏှာသားသမီးများဘာသာရေးနဲ့ပတ်သက်တယ်ပေါ့နော်အတိတ်အကြံတွေပါဝင်ကျင်တဲ့တဏှာသားသမီးတွေပြိစိတ်တာတွေဘာတွေဝါသနာပါတဲ့တနင်္လာသားသမီးဆိုရင်ဘုဒ္ဓောဘုဒ္ဓောဘုဒ္ဓောဆိုတဲ့ဂုဏ်တော်ကိုပြီးသိပါနော်ဂုဏ်တော်ကိုပါတဲ့မှာဘုဒ္ဓောဘုဒ္ဓောဒါပါပဲဘုဒ္ဓောဘုဒ္ဓောဘုဒ္ဓောအဲ့ဒါလေးပြိစိတ်ပါ၅ဘတ်တို့နော်9ဘတ်တို့12ဘတ်တို့စိတ်လို့ရပါတယ်တနင်္လာသားသမီးများ29ရက်နေ့ရနေပြီးတော့7လပိုင်း4ရက်နေ့ဒီတပတ်တာကလာမှတွေ့ကြအောင်မဲ့ကံကြမ္မာအစိုးကောင်းများတွေဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာအင်္ဂါသားသမီးတွေ29ရက်နေ့ရနေပြီးတော့4ရက်နေ့ဒီဒီဘက်ကလာမှာအတွေ့ကြုံမဲ့ကံကြမ္မာအစိုးကောင်းများအတွက်ဒုက္ခကြေပွင့်တေရောနမိတ်ဖတ်ကြားပြီးမှဖြစ်ပါတယ်။သင်္ဃာသားသမီးများအတွက်ပထမဆုံးကြားတဲ့တေရောနမိတ်ကကျတော့သောသာကမ္ဘာလောကနမိတ်ပေါ့နော်။ကမ္ဘာလောကဆိုတာအင်မတန်ကောင်းမှအင်မတန်ကောင်းသောနမိတ်ဖြစ်တယ်နော်။လုံခြုံမှုရတယ်။ရည်ရွယ်ချက်ကြီးမားချက်တွေပေါင်းမြောက်တယ်အောင်မြင်တယ်ပေါ့။စီးပွားရေးလုပ်ငန်းတွေတိုးချဲ့ပြီးတော့လုပ်ကိုင်ရတတ်တယ်။လူမျိုးကြားဘာသာကြားနိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စတွေမှာပြည်သူကြားကြားအောင်မြင်မှုရတတ်တယ်။နောက်ပထမဆက်တော်ဆက်တဲ့ပုံကိုယ်တွေရဲ့ကုညီမဆမှုကိုခံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်သင်္ဃာသားသမီးတွေဟာမိမိတို့ရဲ့အလုပ်ကိုင်းတွေအကျံတီတွေစိတ်ကူးတွေရည်ရွယ်ချက်တွေကိုအကောင့်ထဲပေါ်ပြီးတော့ကြိုးစားပြီးတော့လုပ်ကင်တဲ့အချိန်ကာလဖြစ်ပါတယ်။နောက်နိုင်ငံခြားတမ်းမြေတွေပေါ့နော်။သွားမဲ့အင်္ဂါသားသမီးတွေအတွက်တူတူကြကြအဆက်အသွယ်ကောင်းတွေရပြီးတော့အောင်မြင်မှုရတတ်ပါတယ်။နောက်ဆွေမျိုးသားချင်းတွေကိုလည်းပဲမိမိရဲ့ဇွဲလုံးလာဝရိယနဲ့ကြိုးစားအားထုတ်ပြီးတော့လုပ်ကင်အောင်မြင်တဲ့ငွေကြေးဥစ္စာဒနာတွေနဲ့ကူညီထောက်ပံ့နိုင်တဲ့ကံတရာမျိုးတွေရမယ်။လူမှုရေးမှာဆိုရင်လည်းအတိုက်အခိုက်ကင်းခြင်းအနောက်ရှက်ကင်းခြင်းလူချင်းလူချင်းများခြင်းဖြစ်မယ်။ငွေကြေးနဲ့ပတ်သက်ရင်လည်းအေဂရီဆိုတာဗီမနမိတ်ပေါ့နော်။ဗီမဆိုတော့အင်္ဂါသားကံတရာကောင်းတဲ့ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေမှာငွေကြေးနဲ့ပတ်သက်ပြီးတော့ဘလောက်ပဲပူပင်တော့ကရောက်စရာတွေကြုံနေပါစေကျွန်တော်တို့ဒီအေဂရီကတ်ကြတဲ့အတွက်အဆင်ပြေနိုင်တဲ့အကူအညီကောင်းတွေရနိုင်တဲ့အခြေအနေကောင်းတွေကြုံနိုင်တဲ့ကံကြမ္မာမျိုးဖြစ်ပါတယ်။ကျမရေးနဲ့ပတ်သက်ရင်တော့နည်းနည်းလေးအခက်အခဲတွေကိုရင်ဆိုင်ရတတ်တာပေါ့နော်။အဲ့တော့ကျမရေးရုပ်တရည်ချူချတတ်တယ်ကျမရေးရုပ်တရည်ညံ့တတ်တယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့ကွက်ပလာနှလုံးဆိုတော့ကောင်းတာပေါ့နော်။ကိုချစ်တဲ့လူနဲ့အတူတကွာသင်တန်းအတူတက်ရတာတို့အောင်မြင်မှုကိုအတူရရှိနိုင်တာတို့ကြုံရတတ်ပါတယ်။အခြေအနေနဲ့ပတ်သက်ရင်လည်းပဲကျဲပွင့်နမိတ်ပေါ့နော်ကျဲပွင့်နမိတ်ဆိုတော့ကံတရာကောင်းတာပေါ့အဲတော့အင်္ဂါသားသမီးတွေကအခြေအနေပတ်သက်ရင်ကံတရာကောင်းတယ်အိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်ကိုချစ်သူကိုအိမ်တော်ဘက်ကတန်ဖိုးထားခြင်းကိုရရှိတတ်တယ်ကိုကြီးပေးခြင်းတွေကိုရရှိတတ်တယ်ချစ်သူနဲ့အတူသွားမယ်လမ်းခရီးပေါ့နော်တာယာချမ်းမြေ့တတ်ပါတယ်အဲတော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အရောင်ဆိုရင်တော့အနီရောင်နဲ့အနက်ရောင်နဲ့ကောင်းပါအနီရောင်လေးတွေကောင်းတယ်အနက်ရောင်လေးတွေကောင်းတယ်ပေါ့နော်နောက်ထီတို့တာတို့ကံသမဲတို့တာတွေဝါသနာပါတယ်အင်္ဂါသားသမီးတွေဆိုရင်တဲစာနော်တဲစာခုနှစ်စုံခုနှစ်စာတည်စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။နောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတနင်္ဂနွေနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးအနှံတွေကပ်လုပ်ပူတော့ပြီးတော့ဆုတောင်းပါ။တနင်္ဂနွေနံဆိုတော့အုံညွန့်တွေပါလေရပါတယ်နော်။အုံညွန့်တွေပါလေရတယ်အုံပန်းတွေပါလေရပါတယ်။အုံတို့ခေါက်ဆွဲတို့အုံသီးစိတ်90စိတ်တို့အုံရည်တို့လောလောကူကူလှူပြီးတော့ဆုတောင်းလို့ရပါတယ်။နောက်အင်္ဂါသားသမီးတွေအတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်တနင်္ဂနွေအကောင်းဆုံးနေ့ရက်ကတော့တနင်္ဂနွေနေ့နဲ့စနေနေ့ဖြစ်ပါတယ်။တနင်္ဂနွေသို့မဟုတ်စနေနေ့မှာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်ပါ။အဘဒါရင်းနဲ့ပတ်သက်တဲ့အဋိဋ္ဌံတွေပရိသေတ္တာတွေဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်အရဟံသိတ္တိလို့စိတ်ပါနော်။
Arahan Deity, Arahan Deity, Arahan Deity, Saiba. But if I yellow, chow bear, just say babble, no? Then I will say Luyawa. In other mimia, Naze, Koyani and Bido, Chilavan, Leonity, the better Galaman to Jome, Kajama, Sul County, Name Pabigera, Chibare, Tuka Jewin, Geronami, Paja Pigera, Chibare, no? A good car, Salanazia Magado, Porudan Mimia do it. Holland, you better be about it. ဘုရားသခင်များနှစ်ဆက်ကိုရဲ့နေရာနေပြီးတော့မနေ့ပြန်နှစ်ဆက်ကိုရဲ့နေရာနေပြီးတော့ဘောနော်ကျွန်တော်တို့ရှစ်လပိုင်း၄ရက်နေအထိတပတ်တာကလာမှာပရမောသောကြာလာတဲ့တေတော်နမိတ်ကြပါဒေါလူလင်ဆိုတဲ့နမိတ်ကလုပ်ငန်းတစ်စတင်ရတာပေါ့နော်ကြီးရကျက်အတိတ်တွေအကောင့်တွေပေါ်တယ်ကိုယ့်ရဲ့ရည်မှန်းချက်တွေအကောင့်တွေပေါ်တဲ့နမိတ်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘုရားသခင်များဒီကလာမှာဘာလ
sah dia ada. Alat de, lengan de, atau niat de, atau nengan jah, nengan de, boh. Ada tu, lakuk jang lakuk sama lengan ni macam ni. Kalau jah jah, awam ni muda dapat. Ada alat de sama lu, senda ni de, segun ni de, baru dah mili de, ibrahim kau mal. Atau semua dah ni ni pada no, nasi enti ni yang kita ni, jom dia dapat. Asyik doa ni, cilen opian ala boh no. Tapi jenai yang nak opian le. Ada baru dah mili ya, di kalama semua dah ni pada bijo. Nasi enti ni yang kita ni, jom dia dapat le. Saya mai jangan dia, kita ni jom dia dapat. Lumuh ye kan dah ada kaum mana, bici lu kimi ada deh cengkalah bapak. Tangguh je ni pada deh nama ini macam doh, dah biaya nama ini, dah biaya nama itu doh, ibrahim kaum mana. Tangguh je, jom juga doh. Saya cendera aja, kan dah kaum je, asim je, awam je ni, jom dia ada deh cengkalah siapa ni. Hello, tangguh je, jom juga doh. Jadi sendiri ada tenar doh, jom dia deh, tu doh asim je. Tangguh je ni pada doh, kaya ni doh, jom dia deh, tu doh awam ni muda deh. Jom aja ni pada no. Kuih itu dah nama ijar, dah nama itu ni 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 ada apa? Cuma ini aro, jika saya angin ni, cuma ini ni ni ada apa? Apa jenis ni pada kita, tenan ni pada kita ni mah, tuju jaja, awam ni muda ada cengal apa je? Cie ini ni pada ini, tadi kaya ame, cie siam, ni ni dah mana? Cie ini ni pada ini, tadi kaya boh me, cie ini ni mah, yau kemarin ni tadi kaya ada de, go ini ambek, go cie dua, tu muda aja ni ni, kau ni tadi kaya kita, dulu ada uji boh, kau tiaw teh boh, alam yo, cie dua ada, aduh, aman dia ga, aman cie dua ada, alah ni dia, teri tahu dua apa? So baru dah mili dulu, jauh beri, kengkong dulu, yang jauh pasal ni, ni jauh yang ni, ane yang ni, kau mah. Kita dah lihat dah mili dulu, kita nak baru, baru dah mili tu ni, tungsa, kuneza, tungsa, sari, nampak dia usah bido tua. Nampak jadi guru menjadi, ingat ane pada dek bandi, saat awal dia dina ni, kalau bido bido, sudah mampu no. Ingat ane tu, sebab bandu, zodai itu, ya baru, no, si temen dia baru turun dulu ya, semua sari baru dulu ya baru. So agak tu ni, jauh bapa no, jadi dek, lengan sahun hari, lama, tua. Hello, baru dah mili dua, benih dikau ni tu, ingani ni, seni ni ni, kau, ini ni mah, kau weh lalu baru lupa, na, lalu kalau jadi balai ni pada dari, dari yang weh lalu, wadana balai baru dah mili, ikalah mah, kalau ingkau mana, weh dah serena damano, no, weh dah serena damano, weh dah serena damano, weh dah serena damano, lalu beri se, lepas se, kalau gua dah mahu tu, siapa se, kau, na, sini bila lalu se lu ya ba, hello, dah baru dah mili. Nasib kau yang ni beli, lihat yang ni di, dibalik alam tu je jomeh. Kalau masuk kau mian tu, tu kaji pun ceron mei, kaji api kira cepat, no? Aku dah kata, selain nasi yang makaroh, cara beli dalam ini ada, hal yang ni beli cepat, no? Hello, jadi cara beli dalam ini tu, bermaksud cara beli ceron mei kaji, double down mei, no? Double down tu, kita tu de, kubang sanggup beli, kalau makau ni, jadi ceron mei cepat, awam ni muda de, mei cepat. So, oh ini ada yang ni, kaya, sah, orang ni pada dekik dalam, tuju jaja, sim jeda de, kengkau jeda, awam ni jeda. Nah, siwa itu kan ini apa deh? No, mida tu, jadi lagi, cedoan naulai, ni ni nanya ni, coba aduh macam tu, ni, kita mau jah, awam mula jadi singgalan cepat. Kalau gua mida tu lengan ni, mah, tu apa ni? Soalnya siwa ini apa deh lengan ni? Mida tu yang ini orang ni apa deh lengan ni, mah, tu tu jah jah, awam mula jadi singgalan cepat. So, naul gua, naul gua ni bijak, kunci bambu pun meh, meh suai kau ni, bau ni kau ni, tengah jeng kau ni le, jah cita deh, bukan? So, mida tu ni apa deh le? Hamid, Hamid tu jadi apa, bukan? Jadi tu, ini mah kau mah. Semudah tu kena, semudah aja ni nampak dari kita di Malay. Sejana dua cina dari, dunia obat dan cira ngala, ama kena jalan beli dalmi di Malay. Window window cina dari, songcong nyamuk kita pak. Nah jalan beli dalmi dalmi ni, lada long wujud nampak dari kita dah ro. Doka yang ni nampak itu kita pak. Yodia memjoli mana wujud, aja dari cungar kege cungar kita pak. Kuma jadi yang wujud, dunia cuma dua bido nyamuk di dalmi kita pak. Nah dunia ama campaign lagi dari kita di Malay, gua sah bido sesi yang dalmi kita pak. Ada benda masih ulah, sih deh. Ada benda ni biar bazui, biar jangan masih dalmi kita pak. Jawa ini pada ini, nalaru ini pada video video saya, no, jalan beri dalam dia, nalaru aneh, rar, tadi ni riwayat ini macam ni, bukan doa riwayat ini video, macam ni.
Nah, jenah ini kita, jenah ini pada lagi dari mana? Dustar, tolong dapat dari nama itu. Entah mana, kau mana? Kalau aje, nampak ini pada lagi dari mana? Kalau nampak jauh jauh ni, tu kan ada nama itu juga. Kalau memilih ini, aje nampak ini pada lagi dari mana? Seni siari, bumi toga yau siari, amuhang, biasa nak hang ni, jauh ini aje aje di mana? Seni mesti tetap. Kalau aku phone dah, dah lop jadi nalo. Aje nampak ini pada lagi dari mana? Lupa ni dia. Oh, so ini lombi lop phone tarik kita, pi tarik kita di mana? Bukan orang apa? Memilih mana? Kau phone dah lah, kau pi tarik kita. Alupjat, alupjat lah. Kau tiga lah. Kau soal ini ni dah orang Malaysia kita dapat pilih mana? Jadi apa sahaja kita dapat pilih. Kau yang jamat dia, kau memang mesti yang lu. Jadi soal ini ni, tiga yang tak cukup jemaat solo. Soal ini bukan ini, pungtai yang pita yang dua ni video, alumbu tiga lah mu kita dapat. No, ada mulu jangan dia. Asyik mesti dia kita dia jadi nari balik kota ni. Jadi jika kita dia balik masa ini, alumbu kita dia cuma dia tu tiga tahap mana? Ada cara apa dia dalam ini dia? Jom beri, jangan kau beri yang asyik yang ni yang ni kau. Asalnya yang buat apa, ni yang buat apa, sama. Kalau tidur lagi kan, memang dua hari walaupun apa ada. Kalau beli dalam ini tu, lesa, teso, no, teso, leso, no, sahaja. Nampak dia siapa itu tua. Kalau biasa objek guru objek jiwa, baru unan yang pada depan ni, sah tau dia tina ni. Kalau buat objek sudah mana, baru unan tu, jual lah beri balik jawab. Jual lah, nampak pasi orang wah juga. No, asalnya jira hati kuku mana, dulu jawab. Kalau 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 beli dalam ini tu, no, ye jira, lengan tau nari lama, beri di kau ni, baru unan. Dengan orang ini ni, kau mah. Orang ini dengan orang ini ni, lupa, no? So, kalau ni dalam ini dia mah, bahasa ini pada dek kisah dia, dia jadi, wujud ni beri lebar isi cina, bahasa yang kau mah. Tu kedua, tu dek kau no beri isi mana? Tu kedua, tu kedua, tu kedua. Beri lebar isi luya balai. Kalau kuah seni bahasa luya balai, no? Kita ni lawli isi bah, dia jadi. Tu kedua, tu kedua, tu kedua. Kau mah dekago, tu ramu dia doh, ni sabia tu dek. Dia beli, ayam juga, ni sabia dekah kau ngom jual. Dalam ni sahaja ekonomi orang bawa, tu kedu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 a. Dalam jenaroh, jalan beli dalam ni mian, nasi koyen, kena lawan nasi koyen ni ani, sila lawan dia ni. Ti, sebab dah kalau mah, tu jom mereka jemaah suka mian tu, tu kaji apa? Kerana mai, kaji apa kita? Cepat, no? Aku dah selesai nasi yang makan lo, tak jadi dalam ni mian tu, hujan ni berapa hari? Mian. Dalam ni mian nasi koyen, kena lawan yang ni video, sila lawan dia ni ti cepat. Abang mahu tu, tak jadi dalam ni dia tu, jalan dek, jalan mai ka, meroi dek. Mereka ini kah, ini janda yang ada nama ibu, no? Tiada ini nama ibu. Di kalau mengaji ni apa dah? Janda dah kau di dek nama itu pak. Terus kadi nama tu, nama ni terus kah, lupa jom itu, jodoh ya. Terus kau jadi admi dia, mungkin kau mebo. No, ini janda yang mebo. Di kalau Thailand lengan ni, amimu jadat. Thailand lalu deh, siwa lengan ni, dia dah ini. Cucu jadah amimu jadat, no? No, mengaji ni apa dah? Kita lima, cucu jadah asimbi aje, kau kau ni amimu ni ni jadat. Kalau gua bawa mak, kekali wayi cungen kat jalan. Meroika jalan tu, mungkin itu amal, doru, dulu rezia. Mereka demi aji kerezia, guni tau macam tu, boleh jauh amu jadap. Kalau dah jadi demi dia, semua dah jadi ni pada, kuing apa je madi, mami yang kau kena dengan me, sejajar dengan joshnya me, lumbu ye dai kai dek me, mujine pada no, seerah kat jalan, seerah pada gamnya orang tu jadap. Mujine seindah yang pada dek kita lima dai kan jadap. Kaga Sehera kajar, sehera kajar orang, mengaji orang jangan begitu. Sekarang ni ada aje, kaki biasa tu aje, ni yang kau ni aje ni cetap. Mengaji sehingga kita lihat, mahu ni di cetap, na. Mengaji songjong na, ni lupa ni mau. Sebab jadi, pasal kita ada, sekarang ni. Sejama ini pada ni, dua naraalu, na. Sejama ini pada dua naraalu, dua jangan begitu. Sehingga sekarang ni, jalan ni cetap deh. Jangan kita, tenang kita di mana, tuju jaja, awamimu. Lain yang naik me, janda rana me siwa. Jadi orang ini pada ino saya cari jalan itu, betul no? Saya dari jalan. Jadi saya kau ni dah. Ino saya kau ni dah, tu dia cerita. So, ludiya gangai saya jalan itu nama itu. Lagu dek, ko ayahnya ada kalau orang, jadi ino saya mesti muriu. Yang biro dua pola, ko dua ini dua pola. Dua pola ini, saya bukan ni pula. Nampak ni jalan, tampak ni jalan. So, belakang ni apori, ko jauh jauh lah, jauh lah. Ko saya kau ni dah, tu dia. Siapa saja nama tu dia cerita balik. Kadang-kadang lo, ada itu dia joy itu, si nama mana, no? Tahu jadi admi dia, aci ini nama dia, siapa macam tu ye? Lugang, kajang magang ni, cung naik ni apa, no? Dika, ada kan dia yang tu bukan tu balik. Kalau tahu jadi admi dia, joy dia, kajang dia yang tu ye, awal yang ni, tujuan yang kau malah, tidur hari kajang macam tu hari, wadana bare, tahu jadi admi dia tu ye, ngasan nezo, nesa, ngasun sare, nampak dia cawil atau tua. Nah, sahaja yang guru mengaji. Oh, jadi abri nanti pada depan ni, sahaja abri tiga nanti kalau buka video sudah mah. Jadi abri nanti tu, cenderu minyoban ni baru iya baru, no minyoban jare. Nalukua sahaja abri zaman tu, pebiu season tu,
မြေဘဲကျော်တို့ပေါ့စီတို့နော်ဂျာသာပတိနာနဲ့ပတ်သက်တာတွေပေါ်ပါအဲတခုမဟုတ်တခုမြတ်စွာဘုရားကိုကတ်လူပူဇော်ပြီးတော့ဆုတောင်းပါနော်နောက်တော့ဂျာသာသမီးတွေအတွက်အရေးကြီးတဲ့နေကောင်းခြင်းမြတ်တွေလုပ်မယ်ဆိုရင်ကျွန်တော်ဂျာသာပတိနေရဲ့တင်းလာနေကောင်းပါဂျာသာပတိနေတွေတင်းလာနေတွေလုပ်ပါပို့ပြီးတော့အဆင်ပြေစေပါတယ်နော်အဲ့တော့ဘာသာရေးနဲ့ပတ်သက်တာအဋ္ဌဒဏ်တွေတခုခုဝင်နေတာရှိတဲ့တောက်ကြသားသမီးတွေဆိုရင်ပေါ့နော်လောကဝိတုဂုံတော်ကိုပဋိသိပ်ပါတဲ့ဂုံတော်ကိုပါတဲ့မှာလောကဝိတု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 လောက၃ပါးရဲ့ဆရာအရှင်ဖြစ်တော်မူသောမြတ်စွာဘုရားလို့အဓိပ္ပာယ်ရပါတယ်နော်လောကဝိတုအဲ့ဒါကို၅ဘတ်သိလို့ရတယ်နော်၅ဘတ်သိပြရပါတယ်နော်လောကဝိတုအဲ့ဒါကို၅ဘတ်သိလို့ရတယ်နော်၅ဘတ်သိလို့ရတယ်တန်းနိုင်တယ်လို့သိပါနော်ဒါဆိုတော့တောက်ကြသားသမီးတွေရဲ့ကံတရာကိုဖတ်ကြားပေးကြတာဖြစ်ပါတယ်နော်။အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ။အဲကိုဆက်လက်ပြီးတော့စနေသားသမီးတွေအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်နော်။နောက်ဆုံးပဲအိမ်နဲ့လွယ်တဲ့စနေသားသမီးများ9လပိုင်း29ရက်နေ့ရနေ7လပိုင်း4ရက်နေ့အထိဘာနမိတ်တွေကြာမလဲတဲ့။နံပါတ်1ကစနေသားသမီးများတို့ရဲ့ကံတရာကတ်ကခေါ်ပလာခုနှလုံးတဲ့နမိတ်ကြတယ်နော်ခေါ်ပလာခုနှလုံးမှာလှမ်းကြည့်လိုက်ပါဒီမှာနော်အရေးတိုင်ကြီးထည့်ထားတဲ့ခေါ်ပလာပါတယ်နော်စိန်ကျွေးယတနာပစ္စည်းတွေပေါ့နော်ဒီမှာအစီကြီးထည့်ထားတဲ့ခေါ်ပလာပါတယ်သာဝိနေရေးပြည်လဲခြင်းရဲ့နမိတ်ဖြစ်တဲ့တောက်ပဲတိနံလူဝိဇာမွေအားအကုန်ပါတယ်အဲ့တော့ဒီကတ်ကိုကျွန်တော်တို့ဘယ်လိုအသေးပဲဖွင့်ရမလဲဆိုရင်တော့လိုချင်တာရမယ်အချိန်ဖြစ်တာပေါ့နော်စနေသားသမီးတွေကလိုချင်တာတွေရတတ်လိုချင်တာတွေကများနေတော့အခွင့်အရေးတွေအခွင့်အလမ်းတွေအများကြီးရောက်ကြည့်လာတတ်နော်စနေသားသမီးတွေရဲ့ကံတရားမှာအခွင့်အရေးတွေအခွင့်အလမ်းတွေများစွာဖြစ်ရှိကိုရောက်ကြည့်လာတတ်အလုတ်ဂိုင်းတွေငွေရပေါ့ရလမ်းရှိတဲ့အခြေအနေတွေကောင်းမွန်တဲ့လူတွေမျိုးစုံမရောက်လာဘူး။ဒါစနေသားသမီးတွေကဒီကာလမှာကျွန်တော်တို့ဘာလို့ ਆ လဲဆိုတော့တခုခုကိုဖမ်းဆုပ်ရမှာ။တခုခုကိုစုပ်ကန်ရမှာ။ငါဘာဖြစ်ကျင်တာလဲ။ငါဘလို့လမ်းကြောင်းကိုသွားနေတာလဲ။ငါဘာလို့ကျင်တာလဲ။အဲ့တည်းငါဘယ်ရာဝတ္ထုနဲ့ငါဘလို့ကြိုးစားမယ်ဆိုတဲ့အောက်ဖမ်းဆုပ်ရ။မဟုတ်ဘူးဆိုရင်ကျွန်တော်တို့မရအောင်အဆင်မပြေဘူး။သူကအခွင့်အရေးတွေခွင့်လန်းတွေအများကြီးပဲရောက်လာပြီးတော့ကိုကဟိုတာလည်းမလုပ်ဖြစ်ဒီတာလည်းမလုပ်ဖြစ်ဟိုတာကိုလည်းလှုပ်ခြင်းဒီတာကိုလည်းလှုပ်ခြင်းနဲ့နော်အခွင့်အရေးခွင့်လန်းတွေအချိန်ကုန်သွားတတ်တယ်ပေါ့နော်အဲ့ဒါလေးတွေကိုတော့သတိထားပါနံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ပူပန်သောကတွေကင်းပြီးတော့စိတ်ချမ်းသာပျော်ရွှင်ရဖို့ရှိတယ်နော်လူမှုရေးအတိုက်ခိုက်တွေကင်းမယ်အင်မတန်မှမျက်နှာပွင့်လန်းတတ်တယ်ပေါ့နော်လူရှိလူကင်းများတတ်တယ်အဲခေတ်စကားနဲ့ပြောမယ်ဆိုရင်အင်မတန်မှစနေသားသမီးတွေဟာစမ်းပွင့်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ဟိုလူကကြိုက်ဒီလူကကြိုက်အာမိုက်တယ်နော်။ဒါတော့ငွေကြေးနဲ့ပတ်သက်တော့တဖူးတဲ့အယူကတ်ကြအယူကတ်ကမကောင်းပါဘူး။ငွေကြေးတွေကိုအကြောင်းပြုပြီးတော့ခေါင်းရှုံနေတတ်တယ်။ငွေကြေးနဲ့ပတ်သက်ပြီးတော့ခေါင်းတွေစဉ်းစားနေတာတွဲတောနေတာပူပန်နေတာမျိုးတွေအများကြီးဖြစ်တတ်ပါတယ်။နော်ငွေကြေးနဲ့ပတ်သက်တော့အဓိကတော့အဖျက်လန်းစည်းပွားရေးတို့လောင်းကစားတို့အဲ့ဒါတွေမလုံးနဲ့ပေါ့နော်ရှောင်းပေါ့အဲကျမ်းမာရေးနဲ့ပတ်သက်ရင်တော့မျက်စိတွေပါလေဂယူဆိုင်ပါနော်မျက်စိတွေပါလေဂယူဆိုင်ပါပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့အဲမြင်တဲ့အတိုင်းပဲကံကြမ္မာလဲဘိန်းနဲ့ကံကြမ္မာလဲဘိန်းဆိုတော့ကောင်းတာပေါ့နော်ကောင်းတာပေါ့သင်တန်းတက်မယ်လို့ရည်ရွယ်ထားတဲ့သင်တန်းတွေပြန်တက်ဖြစ်တာပေါ့ဒါပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေအတွက်အောင်မြင်မှုရတတ်ပါနောက်ချင်းအိမ်တော်ရင်းနဲ့ပတ်သက်ရင်တော့စနေသားသမီးတွေအတွက်အထူးသတိထားမယ်အနေထားရှိတယ်အဲ့ဒါဘာလဲဆိုတော့တဆေတဲ့တဆေဆိုတော့6လန့်လာပေါ့နော်တဆေကမိတို့ကြီးကိုကင်ထားတဲ့နမိတ်ဖြစ်ပါဆိုတော့များသောဖြင့်တော့ဒီနမိတ်ကြပြီဆိုရင်ကိုယ့်ရဲ့အချစ်ဟောင်းတို့ကိုယ့်ရဲ့အဆက်ဟောင်းတို့ကိုယ့်ရဲ့ယောက်ျားဟောင်းတို့ကိုယ့်ရဲ့မိန်းမဟောင်းတို့အဲ့ဒီဟာတွေကလာပြီးပြဿနာရှာတာတို့အဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတာတို့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့မပြီးနိုင်မစီးနိုင်တဲ့အာမျိုးတွေပေါ့နော်ကြုံတွေ့ရတာမျိုးတွေဖြစ်တတ်ပါတယ်နော်အဓိကအခုတော့ကိုကကောင်းနေပြီလေအခုကကိုကကောင်းနေသူနဲ့ပြတ်နေပြီပေါ့အမေမပြတ်ဘူးဗျာပြန်ပေါ်လာတာမျိုးတွေဖြစ်တတ်တယ်ပြီးရင်နှောက်ရက်တာမျိုးတွေဖြစ်တတ်တယ်ဒါစနေသားသမီးတွေအပြိုလူပြိုတွေဆိုရင်အခြေရေးပေါ့အခြေရေးမှာဆိုရင်ဂျားလူအနှောက်ရက်ဖြစ်တတ်ဘလို့လူကနှောက်ရက်မှာလဲဆိုရင်ကိုနဲ့ပတ်သက်ခဲ့ဘူးတယ်ကိုအင်မတန်မုန်းတီးတယ်
အမှန်အကျင့်မကောင်းတဲ့လူဟာပြန်ပေါ်လာပြီးတော့အဲကိုနှောက်ချက်တာမျိုးတွေပါလေဖြစ်တတ်တယ်နော်အကြက်ကင်တာတွေပါလေဖြစ်တတ်အိမ်တော်တွေလည်းဒီတိုင်းအဲ့ဒါလေးဆိုတော့သတိထားပါဒီကလာမှာအဲ့တော့လျှို့ဝှက်တဲ့နဲ့ကိစ္စကိုလျှို့ဝှက်ပါနော်ဖုံးတဲ့ကိစ္စကိုဖုံးပါပြည့်တဲ့ကိစ္စကိုပြပါဒါစနေသားသမီးတွေရဲ့အခြေရဲ့နဲ့ပတ်သက်တဲ့နမိတ်ဖြစ်ပါတယ်တော့စနေသားသမီးတွေတို့အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အပြာရောင်နဲ့မီညိုရောင်နဲ့ကောင်းပါအပြာရောင်လေးတွေမီညိုရောင်လေးဝစ်ပါဆောင်းပါနောက်ထီတော့တာတွေကန်သမဲတို့တွေဝါသနာပါတယ်စနေသားသမီးတွေဆိုရင်6စာ3စုံ3စာ6စုံစတဲ့နံပါတ်တွေကိုရှားပြီးတော့တို့ပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်ကြံနဲ့ပတ်သက်တဲ့အစာအသောက်တွေအသီးနှံတွေကပ်လို့ပြုတော့ပြီးတော့ဆုတောင်းပါအညာဂိုက်တွေပြည့်ပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသေးမှာဖြစ်ပါတယ်တောက်ကြံဆိုတော့တပြေပန်းပေါ့နော်တောက်ကြံဆိုရင်တပြေပန်းပီယိုစေးတကြားတခုမဟုတ်တခုအစဉ်ပြေတဲ့ဟာလူပါနော်။နောက်အရေးကြီးတဲ့လုပ်ငန်းသာသနာတွေလုပ်မယ်ဆိုရင်တောက်ကြနေနဲ့အင်္ဂါနေနဲ့ဟာသနေသားသမီးတွေအတွက်ကောင်းပါတယ်။ဆိုတော့ပရိသေဘာတွေစိတ်ကျင်ဘာစိတ်ကောင်းမလဲ။အနုဒရောပုရိသဓမ္မတာရတိသရဂုံတော်ပရိစိတ်ပါနော်။သနေသားသမီးတွေဘာသာရေးနဲ့ပတ်သက်တာလေးတွေစိတ်ကျင်တယ်ဆိုရင်အနုဒရောပုရိသဓမ္မတာရတိလေးဘတ်တို့6ဘတ်တို့အစဉ်ပြေတာတခုကိုစိတ်လို့ရပါဘူး။ဒါစနေသားသမီးများစနေသားသမီးများ29ရက်9လနေပြီးတော့7လပိုင်း4ရက်နေ့ဒီကံကြမ္မာဖတ်ကြားပေးကြတာဖြစ်ပါတယ်နော်ဒီတော့ကျွန်တော်ပြန်ပြန်ဆက်မယ်ဗျာ။ဟုတ်ကဲ့။ညကတော့ကျွန်တော်ရဲ့ channel ကိုပြန်ပြန်ဆက်ဆက်နေပါတယ်။ညပါ။ဟောဒီညဟောကညအမြဲတမ်းစနေရွယ်လေးမိန်းမောင်တော်လေးကိုတောင်းလဲမြောင်ဆက်လုပ်တော့ပြီးတော့ခင်ဗျာကျေးဇူးအများကြီးတင်ပါတယ်။ဒီညတန်ဘုကနိစ္စဓမ္မအနေအရီပစိရင်နာပစိရောအနန္တကနဝိညာဏဓာတုယာတသမုခဏိသဓမ္မာအနာရိပစေနပစေယောရသနတိဝဝိညာဏဓာတုယာတသမုခဏိသဓမ္မာအနာရိပစေနပစေယောဘောဓဘာယနကဝိညာဏဓာတုယာတသမုခဏိသဓမ္မာအနာရိပစေနပစေယောဥပါနသတ္တနာကနယသနံဟသနဘုဒ္ဓဘာနမနောဓာတုယာတသမုခဏိသဓမ္မာအနာရိပစေနပစေယောဉာဏဥပနိတိယမနောဓာတုသာမနောဝိညာဏဓာတုသာဝတ္တနိအနုဝေမနောဓာတုယာသာမနောဝိညာဏဓာတုယာသာတသမုခဏိသဓမ္မာအနာရိပစေနပစေယောနာရီဝိစေယောဒီသမဏနိယုဒ္ဓစိတ်္တစေတိကဓမ္မာပရပရဏေစိတ်္တစေကမာနနတိဝိစေနဝိစေယောဝိကရဝိစေယောဒီသမဏဥက္ကရာစိတ်္တစေတိကဓမ္မာပရပရဏေစိတ်္တစေကမာနဥက္ကရာဝိစေနဝိစေယောအဥက္ကရာဝိစေယောဒီသရရောခန္ဓာရူပိညာညမညာဥက္ကရာဝိစေနဝိစေယောသရရောမဟာဘူတာညမညာဥက္ကရာဝိစေနဝိစေယောဘောဂနိခေနမရူပညမညာဥက္ကရာဝိစေနဝိစေယောစိတ်္တစေတိကဓမ္မာရေယံမုဒ္ဒရဘာနဥက္ကရာဝိစေနဝိစေယောမဟာဗုဒ္ဓဗုဒ္ဓရူပာနဲ့အာဝိဒပစီနပစေယောသက္ကာယနာသကုညနာဓာတုယာတသမုခာနိသရမာနဲ့အာဝိဒပစီနပစေယောဟောဒာနသရဝိညာဓာတုယာတသမုခာနိသရမာနဲ့အာဝိဒပစီနပစေယောဂန္ဓာယနာဂန္ဓာဝိညာဓာတုယာတသမုခာနိသရမာနဲ့အာဝိဒပစီနပစေယောဒေဝယနာဒေဝဝိညာဓာတုယာတသမုခာနိသရမာနဲ့အာဝိဒပစီနပစေယောကာယရကဝိညာဓာတုယာတသမုခာနိသရမာနဲ့အာဝိဒပစီနပစေယောရူပနာသကုဝိညာဏဓာတုယာတမောအနိစ္စသမာနာဝိရဝိစေနပစေယောသတ္တရနာသရဝိညာဏဓာတုယာတမောအနိစ္စသမာနာဝိရဝိစေနပစေယောအရဟိတကနာဝိညာဏဓာတုယာတမောအနိစ္စသမာနာဝိရဝိစေနပစေယောသေဝယနာသေဝညာဓာတုယာတမောအနိစ္စသမာနာဝိရဝိစေနပစေယောကာယနာကဝိညာဓာတုယာတမောအနိစ္စသမာနာဝိရဝိစေနပစေယောဥပါဒသကုဝိညာဏဓာတုယာတသမုခာနိသရမာနေအာဝိဒပစိဏပစေယောသရဟနသရဝိညာဏဓာတုယာတသမုခာနိသရမာနေအာဝိဒပစိဏပစေယောအနန္တကနာဝိညာဏဓာတုယာတသမုခာနိသရမာနေအာဝိဒပစိဏပစေယောရသနသေဝဝိညာဏဓာတုယာတသမုခာနိသရမာနေအာဝိဒပစိဏပစေယောဘုဒ္ဓဘာယနာကဝိညာဏဓာတုယာတသမုခာနိသရမာနေအာဝိဒပစိဏပစေယောဥပါနသရဟနကနာယသနရသနဘုဒ္ဓဘာနမနောဓာတုယာတသမုခာနိသရမာနေအာဝိဒပစိဏပစေယောအရူပနိတိယမနောဓာတုသာမနောဝိညာဏဓာတုသာဝတ္တနိအရူပမနောဓာတုယာသာမနောဝိညာဏဓာတုယာသာတမုခာနိသရမာနေအာဝိဒပစိယနာပစိယောပစိယနိတိရောနိတိရော
အားလုံးပဲမင်္ဂလာပါခင်ဗျာအခုတခါတင်ဆက်ပေးခဲ့တာကတော့ကျွန်တော်တို့ရဲ့မင်းတိန်ကချန်နယ်ကနေတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ